ไปซ่าတော့ဘီကီကီဘိုးတွေနိုင်ငံစပွန်ဆာပေးရဲ့ပေါ့เนาะဟောက်အေးရသူတို့ကတော့ဒီတန်တက်ရောက်ထဲချိတ်ပေါ့မွေရွတ်ကတော့ဒီတန်တက်ရောက်ထဲချိတ်ပေါ့เนาะကျွန်တော်ဒီမော်ရယ်ဒီအားလုံးကတော့စင်မဲ့ပေါ့เนาะဟောက်ကဲဟာအေးပေါ့မာမာဒီဟိုငကိုရီးယားဝါဆိုကြိုက်တဲ့ဒီပလဲလေးတွေပေါ့အဲ့ဒါလေးဒီအမွှေးလေးတွေတန်ထဲထားတယ်တူတူကြကြတော့ဒီရာသီကဝင်တတ်ရာသီဖြစ်နေအတွက်ကြောင့
ပြင်မှာပြရတဲ့ရှုပ်ဝဲတွေကတော့များတော့အပြင်ဒီနိုင်ငံမှာဒီမြန်မာမျိုးသမီးတွေလိုက်ဝဲလို့ရတဲ့ပုံစံမျိုးလို့ဖြစ်တာပေါ့နော်။ဒါနေကမှာတော့ပြရတဲ့ဟာမျိုးကြတော့ကိုယ်ရှင်ချင်းမှုပေါ်ထုတ်တဲ့အနေနဲ့ကြတော့ဒါကဒီခေတ်တခုခုပြချင်လေပြလိုက်မယ်အဲ့လိုမျိုးဆိုတော့ပြင်မှာတော့လိုက်ဝဲလို့မရတဲ့ပုံစံတော့ဖြစ်ကောင်းဖြစ်နေပေါ့နော်။ဒါပေမဲ့ဒီလိုမျိုးပြင်ရင်းပွ